mingla ba chimari seli naung ga ni pyo pyan le chu so lai par de shin tikni ma soe no taung twin phun thwa lun la de tuma ye tin ba le go be nya lou yan pi shin pho sia kaung la aung twin tha de wa su mu u ye video file le go tin set pi twa ba me shin မဆုံမှုလို့ပြောလိုက်တာနဲ့ပရိသတ်တွေချစ်တဲ့နိုင်ငံကျော်တယောက်ဖြစ်တဲ့စွာကိုပရိသတ်တွေတီးကြမှာပါ။သူမကတော့တစ်ချိန်လုံးကဗီဒီယိုစကားရိခေကလေးကအောင်မြင်မှုတွေရရှိခဲ့တဲ့သူပါ။အခုချိန်ဒီတိုင်အောင်ပရိသတ်ချစ်တွေကိုအပြေအဝသိမ့်ပိုင်ထားနိုင်ပါရဲ့ရှင်။အောင်မြင်မှုတွေများစွာရရှိထားတဲ့အပြင်ပျော်ရွှင်စရာခြေလေးကိုလည်းပိုင်ဆိုင်ထားပါရဲ့။ချိုလီနဲ့ဝါဆိုရနီယားစလုံးရဲ့ relationship လေးကလည်းပရိသတ်တွေအားကြနေရပါတယ်။ဒီမှာကတော့ပရိသတ်တွေအတွက်လူမှုကွန်ရက်ကနေပုံရိပ်လေးတွေကိုတင်ပေးလေးရှိနေပါတယ်။အခုတစ်ခါမှလည်းချက်စရာကောင်းလာအောင်ကိုစောကစားထားပါတယ်။ဘလောက်ချက်ကောင်းလဲဆိုတာကိုဗီဒီယိုလေးကိုကြည့်ပြီးပရိသတ်တို့လည်းချက်ပေးကြပါအောင်ရှင်။ဟုတ်ကဲ့ပါ။ကျမတို့ရဲ့တင်ဆက်ပေးမှုစီစဉ်လေးကတော့ဒီမှာပဲပြီးဆုံးပါပြီရှင်။နောက်တော့တာဆက်မိကြတဲ့အတွက်ပရိသတ်များအ